မင်္ဂလာပါပြည်ထောင်စုထိုင်မင်းကနေပြန်လည်ကြိုးစိုးလိုက်ပါတယ်ဒီကနေ့မှာတော့အကစားလောကမှာဖြစ်ပျက်ခဲ့တဲ့ကြီးစရာအကြောင်းအရာတွေကိုစူးစီးတင်ဆက်ပေးသွားမှာပါကဲဒီတော့တင်လို့လဲကျွန်တော်နဲ့တူဘယ်လိုမျိုးကြီးစရာကောင်းတဲ့အခိုက်အတန့်တွေကိုကြည့်ရှုရမလဲဆိုတာကိုပေါ့ပေါ့ပါပါလေးပဲအစီအစဉ်လေးကိုစတင်ကြည့်ရှုကြည့်အောင်ပါ တခါတလေမှာတော့အောင်ပွဲခန္ဓာတွေကအခုလိုမျိုးလွန်သွားလေးရှိတပါတယ်ဒီဘရာဇီဒိုင်လိုကြီးဟာဆိုရင်လဲဆိတ်လို့ရှားစွာနေပဲရေဘူးကိုကန်လိုက်ပြီးမယ်အဆောင်ရဲ့ခေါင်းတက်တဲကိုမှန်သွားခဲ့တာဖြစ်ပါတယ်ကောင်းလိုက်တဲ့ကန်ချက်ပေါ့ဗျာဘွေးရဲ့နောက်ဆုံးမိနစ်မှာကိုသွင်းနိုင်ခဲ့တဲ့ဖြစ်ရဟာလဲတကယ်လဲလန့်တယ်လို့အောင်ပွဲခန္ဓာတဲ့ပြိတ္တတွေကလဲတကယ်ကိုလန်းနေခဲ့တာပေ
ကျွန်တော်တို့ရဲ့ဒီမှာဆိုရင်လည်းတစ်ဖက်ကစားသမားကြောင့်ထိခိုက်တန်ရာရှိသွားတဲ့ပုံစံဖြစ်ပြီးလူလိမ့်နေပြီမဲ့ကိုဝင်လိုအောင်ဝဲခံတဲ့အခါမှာတော့သူရဲ့နာကျင်မှုတွေကချက်ချင်းပြောင်းကျင်းသွားခဲ့ပါရင် ကဲအကောင်ဆုံးအောင်ဝဲခံတဲ့ပုံစံကိုတည်ကြလာဗျမတည်ဘူးဆိုရင်တော့ဒီကစားသမားအတိုင်းနာလိုက်ပြီးလုပ်ကြည့်ပါဘောလုံးကိုတိုင်ထီအောင်ကန်ပြီးညနာနဲ့ပြန်ဖမ်းတဲ့ပုံစံလေးကတော့တမျိုးလေးထူးခြားလို့နေပါရင် ဘေ့စ်ဘောကွင်းထဲမှာလည်းမထင်မလောက်ဆရာဟာတာဖြစ်ရွေရှိပါတယ်ဒီလူဟာလည်းဘောလုံးကိုဖမ်းဖို့အသေးအတန်ပြေးသွားရတာကမထင်မဖယ်လဲကြာသွားသလိုတစ်ဖက်ကစားသမားရဲ့တင်မကိုတော့ကောင်းတဲ့ဝင်ဆောင်လိုက်ပါသေးတယ်တင်းခုမြင်နေရတဲ့စိုင်းကဲအပြောင်နဲ့လူကတော့တကယ်ကိုလူညစ်ပါဒီရိုမာနိုဆိုတဲ့လူကညစ်ပတ်တဲ့အပြုမှုတွေကြောင့်နာမည်ဆိုးနဲ့ကြော်ကြပြီးတော့ပြိုင်ပွဲအတွင်းမှာရင်လူကန
ဒီတဲ့ကတယောက်ကတော့လူရတ်ထက်ပိုပြီးနိုင်ခြင်းနဲ့စိတ်ပြင်းထန်နေသလိုပါ ပထမအောင်ဆုံးပန်းဝင်တဲ့လူဖြစ်ရတာကတော့အများအားရှိနေမဲ့ခံစားချက်တစ်ခုပေါ့ဗျာ ဒါကြောင့်လေဒီလူကသူများနဲ့မတူတဲ့ပုံစံနဲ့အောင်းပွဲခံလိုက်တဲ့ပုံမှာတင်းခုမြင်နေရတဲ့ဘောဘွဲရဲ့အသင်းနှစ်သင်းကြားမှာပထမအောင်ဆုံးထိခိုက်ဒဏ်ရာရလိုက်တဲ့လူကတော့အခုမြင်တွေ့နေရတဲ့လူပဲဖြစ်သွားခဲ့ပါတယ်ဒီအကဲဖြတ်တိုင်တွေရဲ့ဇပွဲကုံကကွင်းနဲ့နည်းနည်းများနီးနေသလားလို့ဗျာ ဒါကတော့ပရော်ဖက်ရှင်နယ်အဆင့်မီတဲ့ဝိမာအားကစားတစ်ခုမဖြစ်နိုင်တာသိကြပါရယ်ကျွန်တော်ဆိုလိုတာကဒီအားကစားသမားရဲ့အရေးချင်းတဲ့စကေးကိုပြောတာမဟုတ်ပါဘူးအလေးတုံးကြီးရဲ့ကြံ့ခိုင်မှုကိုပြောချင်တာပါဒီကစားသမားကတော့စိုးစိုးဝါးထိခိုက်မိလို့ထန်းစင်တဲ့ခေါ်တင်ရတဲ့အခြေအနေပါဒါပေမဲ့သူကိုထန်းစင်နဲ့မတဲခင်မှာပဲစေးတက်ရင်နဲ့ပါတိုက်ခတ်လိုက်ရပါတယ်ဒီတော့နာကျင်မှုအချိန်တွေပို
ကိုလက်ခံတဲ့အနေနဲ့ဘောလုံးကိုလွှတ်ပစ်လိုက်တဲ့ဆိုပေမဲ့တစ်ဖက်ကလူနှစ်ယောက်ကိုဆင်ပြီးမှန်သွားခဲ့ပါတယ်။မတော်တဆဆိုတာသိကြပြီမဲ့လည်းတကယ်ကိုလက်တဲလုံးအောင်ကြောင့်ခဲတလုံးနဲ့ငန့်တကောင်ပစ်လိုက်တယ်လို့ပါ။ UFC ဖန်တွေအတွက်မကောင်းတဲ့အကျင့်တစ်ခုကတော့သူတို့ကြတဲ့လက်ဝိသမားစီကနေအုတ်ထုတ်လူတာပါအုတ်ထုတ်ဆောင်ထားတဲ့ဘယ်လက်ဝိသမားမဆိုကြုံရတဲ့ပြဿနာတစ်ခုဆိုရင်လည်းမမပါဘူးကျင်းကျန်တန်းလူယူရတာမျိုးလည်းရှိသလိုတခါတလေပြန်တောင်းရအောင်မှမပေးတာတွေလည်းရှိတပါရင်ဘောလုံးသမားတွေကတော့ကွင်းထဲမှာပြစ်တံပေါ်ရဖို့အတွက်ဟန်ပန်အမျိုးမျိုးလုပ်ကြတာတပါဝပါသူကတော့ဒိုင်လွန်ကြီးထီတာလေးတောင်မှ
ကျွန်တော်တို့ရဲ့ကာဇီကတော့ပြေးလန့်ဘော်ကချော့ထွက်သွားတဲ့အပြင်အခုလိုမျိုးလဲသွားပါတယ်။ဂျိုင်းဘွဲကတော့ရှုံးသွားပြီးမဲ့ပြောစရာအတွေ့အကြုံတိတော့ရှားသွားလောက်ပါရင်း ဘောလုံးကိုကာဘူးကြိုးစားရင်းကနေဖြစ်တယ်မို့ဖြစ်သွားပြီးမဲ့မကျင်တဲ့တစ်ဖက်ကစားသမားကတော့ဘောလုံးကိုမြေပေါ်ဆောင်ပစ်လိုက်ပြီးဒေါသတွေထုတ်ပြပါတော့တယ်။ဒါပေမဲ့လည်းဘောလုံးကသူ့ကိုပြန်ပြီးပညာပေးလိုက်တာထင်ပါတယ်။ဒီကစားသမားလည်းသူ့ရဲ့မျက်လုံးတွေတော့သူ့မယုံနိုင်အောင်ဖြစ်သွားမှသေးကြပါရင်။ နီးပြကောင်တယောက်သာရှိမယ်ဆိုရင်တော့ကျွန်တော်လဲအကစားသမားကောင်တယောက်ဖြစ်လာနိုင်ပါတယ်။ဒါပေမဲ့လည်းအနီကအောင်ငေါပီးဖီးယားပေးတဲ့နီးပြမျိုးနဲ့တော့အခုလိုပဲအဆင်ပြေမှာတော့မဟုတ်တော့ပါဘူး။
ဒီလူကတော့မာရသွန်ပြိုင်ပွဲကြီးကိုအနိုင်ယူလိုက်နိုင်ပြီပဲပန်းဝင်မှာတော့ဖိုင်နယ်ဘော့စ်ဖြစ်တဲ့ပန်းနိုင်ရဲ့အနိုင်ယူခြင်းကိုအခုလိုပဲခံလိုက်ရပါတယ်။ကဲပေါ်ကောက်တဲ့ကောင်လေးအလုပ်ပေါ်အထားတဲ့စိတ်ပြင်းပြမှုကြောင့်အခုလိုရှေ့မကြည့်ပဲဘောလုံးပြေးဖမ်းရမှာတော့လူချင်းတိုက်ပြီးအဆုံးသတ်သွားခဲ့ရပါတယ်။ဒါပေမဲ့လည်းဘာမှတော့အနာတရမဖြစ်သွားဘူးထင်ပါတယ်။ ပြိုင်ပွဲအသင်းကဖြစ်မဲ့ဆိုရင်တော့မှကျင်းတာတဲ့သူတွေကတော့နောက်ကျောကိုပုတ်ပေးတတ်ကြပါရည်ဒီလိုပုံစံမျိုးနဲ့ကျောကိုပုတ်ပေးမဲ့ဆိုရင်တော့အနီကပဲထိမှသိကြပါရည်ဒီကစားသမားကတော့သူ့ရဲ့ဟော်ကီတော့ကိုပြိုင်ပွဲတွေဖြစ်ပေးလိုက်ပြီမဲ့သူ့ရဲ့အမကန်ပြိုင်ပွဲကြမှာတော့ပြိုင်ဆိုင်မှုပြင်းထန်တဲ့ဟော်ကီတော့လူပဲတခုအခုလိုပဲဖြစ်သွားခဲ့ရပါရည်ပြေးကုန်ပြိုင်ပွဲတွေ
ရေရှော့စီတဲ့ဆိုတာဟာလဲပေါ်လုံးအားကစားအတွက်အရေးပါလာတဲ့လေ့ကျင့်ရတစ်ခုဖြစ်မယ်လို့ထင်ပါတယ်။ဒါကြောင့်လဲသူတို့ကအခုလိုမျိုးအားရပါရလေ့ကျင့်ရေလုပ်နေကြတာပါ။ကိုယ်ရင်းလိုအမွဲခန့်တာဖြစ်ပေမဲ့လဲဒါကတော့ပစ္စည်းတွေကိုဖျက်ဆီးရရောင်းမယ်လို့ထင်ပါတယ်။ဒီကစားသမားကမှန်ကိုတမင်ပဲဖောက်ထွက်ချင်တာလား။မှန်ကသူ့ရဲ့ဝေကိုထိန်းထားနိုင်မယ်လို့ထင်တာလားတော့မပြောတတ်ပါ
board of Bolongo, Pian Pipi, up into your respago, Piata Cheneboma. Okay, the Kadiamaro Kuya Kanjago, a queen yard on Pavan and I can have a Gigi Bari. Tabimele, Dikaligaro, Naukani, Jodia Polavi Bolongo, Lukan Toga Bari, Giaragaro Kanjago, they beat the Bomachare Boma. Olympian Ninja Piamo at Ralua Chenakushi Bari. But a mother chagaro, a shen ya on Pi will be duty at a chagaro, Ninsho or Tapuba, Tugaro duty at a single pet like that, Hemari Agaza Lokama, Pianwe Winnibe, Lechara Mim Hobau, Cameraman, Ele Akulumu Lecha Dabari, D Cameramaha, Agaza Marigo, Mia Kubene, Tupanahalaligo, Shaiku Cheneboma Polongo, Dodane Agon, Loya like this, so be Malay, D the Camaro Camacon, Zuanebe, Polonga Otochare, Labi Nyanikevari. Polongo, now dama, Pipijin Lupi, Agaro, Piu Pisima, Tabimele, Tiko the Magaro, Ion aside, Londare Boma, Polonga, Kurego, Windhagevari, Tiko the Magaro, Totoli, Kanka, Mada, Laza, Piamakaya, Mabam. K, Dilugaro, Polongo, Kusaku, Yagano, we are twin and Elu Sujavari, Tajame, Namega, CB, Akudumu, a pine long round, Chotwa Tware Lu Temari. DP Piacaro, train life lane today, Nabiodi, Polongi, Kai Sounhare, and Mutaru Jaga Kisarakua. Dilugaro, train the Mago, Sana Nigabi, says second at Twimabe, train the Mago, Toda to the Lutia, Pitwa Sigavarin. K. Dimaro, Nayadu, Dia, train Zagari, Pijar, a kaitang only Kushini, Bime, Jodia, Torre, Naluda, Yalagavari. Puego, when Shoke, we met to Yellow Yaka Gizia Kongiraja, a TG Toda Topole, Matin Piamau. Dugaro, Luzale, Kayara, Tabi, Chenapoma, Pobau, Padune, High Five, Baby, Machinere Ponzango, Attenda, Mintwini, Abari. Gamone, Pabu Mugani, Tizare, Apine Gogo, Twinane, so we met a Catalidole, Matematabe, Luecho, Taramuri, Shita Barin. K, Ditrin the Magaro, Ninu, Charema, Salo, Shani, John Pioni, Bime, Jajaram, Pionai Mau, Nisho, Sidudia, Windida, Kayara, John Liboma, Akulue, John Tuagi, Abari. Dilumio, Bowe, Lady Mamma, Tema Talao de Ede, Wilame, Surabaduma, Dumilam Hopao. Dilugaro, Lady Coinebe, Quinta Dego, Wilara Pipari. Dijaragaro, Diluha, Bowe, Lamado, Moe Kebao. A chain we need to a jaji, Legion Media Namaro, Nangan Kuza Pu and in Agazari, Shimpian Jabari. Dilu a cone ladlo, Mibo Pian Jaragale, Jotin season Tara Pimaba. Polong Zadamarine, Pueji Dure Jama, Quacha Sura Shibari. A ye chinwe, ski regaro a chigan, so we met the Lugaro, Bama Mashiu Temari. Ke, digo the Magaro, Bolonguinema, Bolongo, Ayo Matabe, Chain, a low show nigerawa. Dabimele, a timbo, Kazadamaga, Bolongo, Pipi, a camaro, a limamibe, Bolonga, Gurego, a kulube, Windwage Barori. Camera yakwing at Taman Lube, so we met the Luya Mosem Wigo, Amuipa Kaunilu, put the Pire Lu Yamara Tamu Tuzare Pony Lita Ku, Pitwage Abari. Dipuemaro, Usango, Twinbe, Nanekazadamato, Amwe, and a name Yadwara, Elo Pio Yamaba. Pray that Hegani, Abu to Coop, Pipi, like a Pompobime, Alue, Choli, Pietwake, Avarin.
Okay, Didia got out to you a little drone ago where Ion Sabi, Aton Consai Loni gave me, but a mark up your target a little go me to Agaboma. A song that got out, Jamie Bogo, Lecha to Araba. Nangaraka Bolumpia, where my Tikai Tayasura, she's a meba. Tabimalate Catali Maro, Sita Dari Jampo Sure, Tiza Tikai Muri, Pietuan, I marry. Tamu Sueno, Sina Sine Eludiga, a chuma pita, teach honey babby. Okay, welcome here. Jinoku Tinsa Pigera Rigaro Agaza Logama Pili Pirashi Lue Mali Rene Jizia Akaitan Lichogo Suzi Tinsa Pigera Tinsa Pito Rega Akaitan Rema Perkuga Preta to go Sue Sound Izzy Zone Surane Palumu Akaitan Riga Preta to go Alue Choli Pisigate Le Surago Coma Pawan Sunibu Alaba A Sonti Lipa Tissue Apijare to Alango Jizu Demare Kamia.